Using material components. Material components is Java provides the top and bigger a number of widgets. A number of widgets is a number of widgets. That help you base up that for the material design. Material design for the material design is style. Gym application ma di pengdan ini tuai pun. The material app guide start with the balance stack of widgets identified by string, also known as browser. Alih ni sahaja yang nafik dia bahaya pun. The material ni pada dah ini dah naja ini tuai. Tadi sih tidak lagi. Nah, aku lalu the material bahasa anda leh sebab tu cakap yang long kiri. Nah, tiga ma dua pada leh sebab RAM app tema. RAM app tema pada sebab material app tu khusus tuai. Kan lagi. Kan biar ma alih material app ye home ini ni pegang biar natal leh sebab. The tutorial homes where not a class to go down with type on it. Now, generally, I don't love you. I'm not at my CB the whole bottom less or the two year team ran up here doing a machine in the gong, ran up here point out point, but you know, a two year charm machine on catch up. Chapter your bottom is a two year material IM and so see one as the commons MAT material. Think of me, no? You be like, the material I've got at here to buy down my legs or at here, ma. ตัวดีบอดีใจจริงๆเราชอบเลยเราชอบเลยตัวดีบอดีแอปของเราภาษาเดนัยภาษาเดนัยมันจริงอย่างนะจริงอย่างเราไปเที่ยวอย่างเราตัวดีมาเทมหนูกาลาอยู่เนาะพอนั่นเราก็ไตเต้เนาะแอปพลิเคชันไตเต้หรือว่าดามิโอรีเทลเราอย่างนั้นก็โฮมเนาะโฮมมาพาร์ทามาเลยเราไปเที่ยวอย่างก็เชื่อจิบมาตัวจริงเลยเนาะไตเต้เที่ยวได้ไตเต้เที่ยวตัวจริงก็ไตเต้เที่ยวเนาะไตเต้เที่ยวจริงนะส่วนที่ไอเดียที่ไตเต้เที่ยวนั่นหรอกนะนั่นก็ตัวพอไปเที่ยวมันจะสาดด้านเ
YouTube 的home那个YouTube的把它给我了，然后这边呢，那个啥啥片别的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 ，那个
ရမှာမှန်တော့မှန်တော့ဆိုတော့ကျွန်တော်ကြည့်မယ်ဒါလေးရေးလိုက်ရအောင်နော်ရေးလိုက်ရအောင်ဆိုတော့ကျွန်တော်ကြည့်မယ်ဒါဆိုရင်ဒီမှာခုနောက်ကလိုမျိုးဘာလို့လဲဆိုတော့ direction ဒါလေးဒီကတော့အဲ့လိုတခြားနည်းတွေဖြစ်လို့ရတယ်အချိုင်းမရှိတော့ဆိုတော့ဖြစ်လိုက်ဒီကတော့ return ပြန်လာဆိုတော့ဘာသက်ဖြစ်သွားလဲနော်အဲ့လိုသိရင်ဒီမှာဟုတ်အပေါ်မှာထိတက်ကပ်သွားအလဲကောင်မရောက်တော့နော်အခုနဆန်တာဆိုတော့ဝစ်ချက်ကဘာလုပ်လို့လဲဆိုတော့အလဲကောင်ပို့ပြီးအလဲကောင်ပို့ပြီးဆိုတော့ဒီကောင်တော့ပြီးတော့ခုနဆန်တာပြန်ထောက်ပြီးတော့ဟိုဘာလေးတော့တော့နောက်ဒီမှာဒီလိုဖြစ်သွားတယ်ဖြ
တင်လိုက်တယ်ဆိုရင်ဒါအရင်ဆုံးတော့ဒီစာတော့ဟို constant ပြောင်းအရေးကြီးခိုင်းအဲ့ကိစ္စပြီးရင်ရှင်းပြမယ်နော်အဲ့တော့အဲ့ဒီမှာလာပြီး mouse drop လေး mouse drop ပြီးတော့ sorry ဒီမှာ mouse drop mouse drop ပြီးတော့ကျွန်တော်ကဘာလုပ်လဲဆိုတော့ wrap with center ဆိုတော့ wrap ဆိုတော့အုပ်တာဘေးနားနေပြီးအုပ်ထားလိုက်တာဘာနဲ့အုပ်လဲဆိုတော့ center ဆိုတော့ widget နဲ့အုပ်ထားမယ်လို့ဆိုရဲဟာလို့ရွေးမိလိုက်ရတယ်နော်ရွေးမိလိုက်အကယ်၍ကိုယ့်ရဲ့ set မှာဒီလိုမျိုးလေခုနကကျွန်တော်တို့ center ဆိုရဲဟာအုပ်အဲ့ဒါမျိုးဘေးနားပဲ tip လေးမပေါ်တော့ဆိုရင် order နဲ့ under နဲ့လေးလိုက်နော် order under နဲ့ဒီမှာအကောဒီမှာဒီပေါ်မှာတင်ပြီး order underorder under နဲ့ကြော်လို့မှာပါဆိုတော့ wrap with center ဆိုတာပေါ်လာတယ်အဲ့ဒါလေးကိုရွှေ့ပြလိုက်ရပြီနော်အဲ့တော့ကျွန်တော်တို့ဒီလိုအောက်ကဒီလို1နေပြတယ်1နေသဘောပြပေါ့နော်ဒါ1နေ2 1နေဆက်2 week 1နေဆိုပြီးပြတယ်အဲ့တော့ဒီအရှိမှာ const ဆိုပြီးတော့ c1 sk const ဆိုပြီး constant ကိုရင်ညွှန်းနေအဲ့ဒါလေးထည့်ပြလိုက်ရတယ်နော်အဲ့တော့ရင်ညွှန်းနေတာပါလဲဆိုတော့ဒီ object တစ်ခုကိုသူကခဏခဏကြီးပြန်ပြီးတော့ခဏခဏရှောင်နေရမျိုးကြီးမလုပ်အောင်လို့ထိန်းထားတယ်ပေါ့နော်အဲ့ဒီတစ်ခုပဲသူပြန်ပြန်ပြီးတော့သုံးမယ်ဆိုတဲ့သဘောမျိုးလုပ်ချင်တယ်ဆိုတော့ constant သုံးတယ်နော်အဲ့တော့ဒါအဆင်ပြေသွားတယ်။ဒါအဆင်ပြေသွားတဲ့ကြောင့်ဒီမှာခုနကပါလဲဆို reset ကိုတော့ပြန်ကြည့်လိုက်ရင်အတူပြန် run နေပါတော့။ကျွန်တော်ဒီမှာ save စရာတွေပါရောက်မလို့တော့သူတိဆက်ကအ run နေတော့နည်းနည်းတော့ကြာ။ဒါတော့အထက်ရောက်လာနော်။ဟော flutter နည်းနည်းတော့ကြာနော်။အနည်းတော့တိခံ။ဟုတ်ပြီနော်။အဲ့တော့ဒါကအခုကျွန်တော်ဘာအကြောင်းပြပြလဲဆိုတော့ material ဆိုတဲ့ widget တွေအကြောင်းပြပြသွားတယ်နော်။အဲ့ဒီမှာဒီ run app ဆိုတဲ့အထက်မှာ material ဆိုပြီးတော့အဲ widget တကူအပွင့်တဆင့်ခံလိုက်ရုံနဲ့ဘာဖြစ်သွားသလဲဆိုတော့အထူးကြားလာတာကခုနကဟို direction တွေပါညာရင်မလိုတော့ဘူးမလိုတော့ဘဲနဲ့ဘာဖြစ်သွားလဲဆိုတော့အကုန်လုံးအစင်းသင်းဖြစ်သွားတာနော်အဲဒီဟာကိုမဖတ်နဲ့အဲ now တက်တဲ့သခုပ်ကလည်း switch တဲ့ my advice scaffold ပါညာရင်သူတောင်းသွားပြီတဲ့အဲ type တယ် scaffold မှာပြန်ထည့်ရမယ်အဲ type တယ် home နဲ့ type တယ် okay the material is the one of the two bundle design included in with flutter to create and was central design that see the kubernetes components package kubernetes components you don't ever go to g and app ကိုမကြည့်ကြတော့ material သုံးတာဖြစ်တဲ့ material ကြီးပဲကြည့်မယ်အဲ့တော့ material.app started looking for a more bit more material for example app has shared and automatically help me material by the way လည်းဆိုတော့ material ကကြာ material ဖြောင်းလုပ်ပေးတော့လေနော် material သူက design တခုသူကခြားထားပြီးသားသူလုပ်ပေးထားပြီးသား design တစ်ခုရှိအဲ့ design ကိုကျွန်တော်တို့ခြားပြီးလိုက်တယ်ခြားပြီးလိုက်တယ်ဆိုတော့တချို့ကိစ္စတွေမှာအဆင်ပြေသွားတယ်ပေါ့လေဟိုအဆင်သင့်ဖြစ်သွားတယ်ပေါ့ခုနကလိုမျိုးဟိုကျွန်တော်ကဟိုပါလေဟို left to right တွေ direction တွေဘာတွေကိုတောက်ပြီးတော့ပေးနေစရာမလိုတော့ဘဲနဲ့အဲ့ဒီကောင်အဲ့ပြဿနာကိုသူဘာလုပ်ပေးနိုင်လဲဆိုတော့ဖြေရှင်းပေးနိုင်တယ်နော်ရမထင်ပါတယ်နော်ရမထင်မယ်ထင်ပါတယ်ဆိုတော့ဟုတ်ပြီကျွန်တော်ဒီဗီဒီယိုသင်ခန်းစာတွေမှာရက်လိုက်မယ်နော်နောက်ဗီဒီယိုသင်ခန်းစာကြောင့်နောက်တစ် widget တခုအကြောင်းပြပြသွားမယ်နော်အခုဒီဗီဒီယိုမှာကျွန်တော်ဘာအကြောင်းပြပြသွားတယ်ဆိုတော့ material ဆိုတဲ့ widget တွေအကြောင်းပြပြသွားမယ်နော်ဒီ material ဆိုတဲ့ widget အကြောင်းပြပြသွားတယ်ဒါပဲနော်